ကျေးဇူးတော်ရှင်အေကမဟာပဏိတမောဂုတ်ဆရာတော်ဖျားကြီးအမရပူရာမြို့မင်္ဂလာရိတ်တာဓမ္မယုံကြည်ပေါ်တွင်၄ရက်၁၂လ60ခုနှစ်၌ဟောကြားဆုံးမတော်မူသောအဓိပတိ၃ပါးနှင့်တရားအားထုတ်ပါနာနဲ့အားထုတ်လျင်ညံ့နေရနိုင်ပုံတရားတော်ဂရမရယာတဲ့ခုလိုအသက်ရှင်ခြင်းခါမှာသိရတဲ့ဥစ္စာနှမျိုးရှိတယ်ကွာတဲ့မိမိပြုလုပ်ထားတဲ့အကုသိုလ်ကိုလည်းမိမိသိတာပဲရှင်တုံးသိတာလည်းအသိပဲကွာသေကံနည်းမှာဩမိမိပြုလုပ်ထားလို့မကောင်းတဲ့နှမိတ်တွေထင်လာတော့မှသိရတာလည်းအသိတစ်မျိုးဒါပြန်ပြုလုပ်တုန်းကသိစေတစ်မျိုးသေးကံင်းမှာနမိတ်ဖြင့်လာလို့သိတဲ့အသိကဒါဖြင့်ပြုလုံစေအသိနှမျိုးအသိတစ်မျိုးသေကံဤအသိတစ်မျိုးဘယ်နှမျိုးရှိပါ့မလဲကောင်းပြီဒါဖြင့်ဓမ္မတို့ကိုဟာကိုအသိဆုံးပဲဆိုတော့ကပစ္စုပန်ကာလနော်အဲ့ဒီသိတုံးကပြင်ရပါလေသေးကံဤမှာပြင်မယ်ဆိုလို့ရှိရင်ဖြင့်ရတဲ့ပုဂ္ဂိုလ်နဲ့မရတဲ့ပုဂ္ဂိုလ်မရတဲ့ပုဂ္ဂိုလ်ကများတယ်။ဒါကြောင့်ယခုဒကာဓမ္မတွေသက်တင်ရှာရှိတုံးတရားဓမ္မဆရာသမားကသုံးမဒကာဓမ္မတွေကလိုက်နာတော့အခုသိလို့ရှိရင်ဖြင့်အခုပြင်တဲ့လောက်ဟာဖြင့်သေကံဤကြတော့ပြင်စရာမရှိတော့ဘူး။ဒါကြောင့်အသည့်ဒီလှုပ်ဆဲ၌အသည့်တစ်မျိုးသေကံဤမရဏသန္တာဇောဇောလာမှသိတဲ့အသည့်ကောဒါကြောင့်နတ္ထိလောကေရဟောနာမနတ္ထိနတ္ထိလောကေရဟောနာမပါပကမ္မံပကုတ်ဝတ်တော်အတ္တတေပုရိသဇာနာတိသစ္ဆံဝါယရိဝါမုသာလို့သိက္ကဏိပအင်္ဂုတ္ထပါဠိတော်မှာကိုတော်တိုင်ဟောထားတယ်နတ္ထိလောကေရဟောနာမရဟောနာမစိတ်ွယ်ရဟောငါကုသိုလ်ပြုလုပ်နေတာဘယ်သူမှမသိဘူးလို့ဆိုတဲ့ဥစ္စာအထင်မလို့လိုက်ပါနဲ့တဲ့ကိုယ့်ကိုယ်ကိုယ်ရင်သိပါတယ်မှန်ပါဗျာငါပြုလုံနေတာဘယ်သူမှမသိဘူးလို့မထင်ပါနဲ့ကိုယ်သိတယ်မှန်ပါဗျာကိုယ်သိရင်ကိုယ်ဆောင်တာသိမယ်မှန်ပါဗျာကိုယ်ဆောင်တာသိလို့ရှင်အိမ်ဆောင်တာရောင်ဆောင်တာတောဆောင်တာမြို့ဆောင်တာအထက်တောင်ရင်းသားနတ်ပြေကြောင်မသိပြီဘူးမှန်ပါဗျာအဲ့ဒါကြောင့်ဒကာဓမ္မတွေကဘယ်လိုပဲအကွဲကားတွေထားပြီးလောဘစိတ်ကလေးပေါ်နေတော့စိတ်ကလေးပေါ်နေမောဟစိတ်ကလေးပေါ်နေလဲအကုသိုလ်ဖြစ်တာကိုစိတ်ွယ်ရာရမသိတဲ့ရကတော့မရှိဘူးဆိုတာမှတ်ပါမှန်ပါဗျာပါပကံမံပကုတ်ပါတော့ပါပကံမံမကောင်းမှုကိုပကုတ်ပါတော့ပြုသောပုဂ္ဂိုလ်အားတဲ့ဘုရင်သိတုံးဆိုတော့အတ္တတေပုရိသဇာနာတိဝိသယောက်ျာတေသိံအတ္တကိုကဇာနာတိအရင်သိပါတယ်ဩငါတော့ပြမှုသားလေးသုံးလိုက်ပြီကိုရင်သိတာပဲကိုရင်သိပြီဒီမှာကိုဆောင်တဲ့တေတော်ဆောင်တဲ့ရွာဆောင်တဲ့မြို့ဆောင်တဲ့တောင်ရင်းတဲ့နတ်ပြည်ညီမပြည်ကြအောင်ပေါ့ဗျာသစ္စာဝါယရိဝါမှုသားတဲ့မှန်တာကိုလည်းကိုသိတာပဲမှုသားပြောလိုက်တာလည်းကိုသိတာကြီးပဲမဟုတ်လားအဲ့တော့ကိုတဲ့ယခုခါကသိလေယခုဆရာဘုန်းကြီးကပြင်ပေးပဲဆိုလို့ရှိရင်အပြည့်လောက်ပါလေမှန်ပါပါဗျာသေကံဤမှသိမယ်ဆိုတော့ဆရာဘုန်းကြီးကအသေးဥမလားဒကာဓမ္မတွေကအသေးဥမလားဆိုတော့ဒကာကျွယ်သိနိုင်မှာမသိနိုင်ပါဘူးဗျာမသိနိုင်တော့ဒကာသစ်တွေပြင်းချင်းမရှိဘူးပေါ့ဗျာမှန်ပါပါဗျာဒါကြောင့်ဒကာဓမ္မတို့ခမားတို့ကျွတ်တို့ဤအသက်တန်းလေးကလည်းလေလေးပြင်မဲ့ထုတ်တဲ့စိတ်ကလေလေးပြင်မဲ့ထုတ်လိုက်တယ်ဆိုတော့ဒကာသစ်ရာပြန်ဆိုင်မဲ့စိတ်မလာတော့ဘူးဆိုရင်ဘယ်နဲ့ပြောကြ။မှန်ပါပါ။ဩစိတ်တစ်ခုတည်းနဲ့အသက်ရှင်နေတာကိုနောက်စိတ်မလာသေးတာကိုမှန်ပါပါ။ဆိုတော့အသက်တန်းကရှည်လေရောလားတူလေရောလား။မှန်ပါပါ။အမတန်တူတဲ့အဲမှာဒကာဓမ္မတွေကအချိန်လွဲသုံးစားလုပ်မယ်ဆိုရင်ဖြင့်ကိုယ်အသက်တန်းတူရလဲကိုမသိအချိန်လွဲသုံးစားလုပ်တဲ့လောဘနောက်ကိုသာလိုက်နေကြမယ်ဆိုလို့ရှိရင်ဖြင့်ဩကိုကိုမကိုမသနာတဲ့ပုဂ္ဂိုလ်ဟာဒီပုဂ္ဂိုလ်တွေပဲလို့စွဲချက်တင်လို့ရှိရင်မလွယ်ဘူးဘုရားဒါကြောင့်တရားညာနာကထောင်ပြီးညာကခန္ဓာများများသာလှည့်ကြပြီတော့ဘုရားဘုန်းကြီးဟောတဲ့တရားနာကထောင်ဖို့ဗျာ
မြန်ကပဲလဲအဲမြန်မြန်လဲမြန်မြန်လဲမြန်မြန်လဲနာဂတော်ဝိကြာစိတ်ပေါ်ကဉာဏ်ကခန္ဓာကိုယ်ရဲ့မြန်မြန်လဲဒါဘုရုဟောနေတာပဲဘယ်ဖြစ်ပြဟောနေတာပဲမြန်မြန်လဲရင်လဲလိုက်ပါမလဲလိုက်လို့ရှိရင်ဖြင့်ရှုစိတ်တွဲမှာလဲရင်လဲခြိုက်စိတ်မလာရင်သေသွားလို့ရှိရင်ဖြင့်ဉာဏ်စကန်းတုံးသွားလိမ့်မယ်ဉာဏ်စကန်းတုံးသွားလို့ရှိရင်ဖြင့်သာသနာနောက်ထပ်2500ရောရောရှင်냐တယ်လေကို့အတွက်သာသနာမဟုတ်တော့ဘူးမှန်ပါပါဘုရားကို့သာသနာကွယ်သွားတယ်မှန်ပါပါဒါကြောင့်သာသနာကွယ်ဖို့ရာနှစ်တင်မတွက်ပါနဲ့ကို့အသေးနဲ့တွက်ပါမှန်ပါပါသာသနာကွယ်ဖို့ရာဘယ်လိုတွက်ကြအောင်နှစ်တင်နဲ့သွားတွက်နေသာသနာ2500ရောရောကြံသေးတာပဲဖာကိစ္စရှိတယ်အော်မင်းတို့ဘာမှကိစ္စမရှိမဲ့တေကမင်းသေးသွားလို့ရှင်မဲ့အတွက်꽌တာပဲဆိုရင်လွယ်ပါအဲ့ဒါကြောင့်ဒီသာသနာနဲ့ကြုံမှုရဒကာဓမ္မတွေအတော်လုံးပန်းပြီးပဲလေးဘက်ကတက်ခရတဲ့ဥစ္စာကိုနှစ်သေးလျှောက်တွေ့မနေနဲ့ငါသာသနာကြီးငါရှင်တုံးရှူတုံးဆိုင်တုံးရှူစိတ်ဆိုင်စိတ်လာတုံးသာအဆုံးမကိုနားထောင်နိုင်တဲ့သဘောတည်းရှိတယ်ရှူစိတ်ရှူစိတ်ပြီးဆိုင်စိတ်မလာလို့ရှင်ငါသာသနာ꽌ပါတော့လား꽌လို့ရှင်ဖြင့်သာသနာ့ကိုယ်ပဲလူဖြစ်လာတယ်ပဲလေးပါဘုရားတိရစ္ဆာန်ဖြစ်လာတယ်အနကောအပေကောင်းဖို့အပေရောက်ဖို့ပဲဒါကြောင့်သာသနာတိကလို့ဆိုရင်တရားဓမ္မတို့ကိုယ်သက်တမ်းပေါ်မှာမှီတယ်ဆိုတာဆုံးဖြတ်ချက်ချပါဘုရားသာသနာဘယ်မှာတည်ပါလိမ့်အဲလွန်ရတာလည်းကိုယ်နဲ့မဆိုင်ခဲ့ပါဘူးရှေ့ကရှင်းနေဆိုတာလည်းကိုယ်နဲ့မဆိုင်ပါဘူးကိုယ်ရှိနိုင်တော့ရှိုက်စိတ်လာတော့မှအဆုံးမခံပေးရကြတာကြံသုံးလို့ပြိဿသမုပ္ပါညာနဲ့ဖြတ်လိုက်လို့သစ္စာတွေကိုတည့်ရမြန်လာတာသာကိုယ်သာသနာလို့ဆုံးဖြတ်ချက်ချပါလို့သတိပေးလိုက်ပါပါဒါရည်ကြီးတဲ့သတိပဲဆိုတာပြင်းစကားသစ္စာကြွယ်ဥလာဘူးတို့ဥမာတင်တို့သိလောက်ပါပြီပါပါသိလောက်ပါပြီသိလောက်ပါပြီဒါကြောင့်ယနေ့နဲ့ဖြင့်ရွေးတဲ့ပုဂ္ဂိုလ်ဟာတရားကြွယ်လူမိုင်းဗျာယနေ့နဲ့ဖြင့်ရွေးတာဟာနဲ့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 နားထောင်ကြည့်စမ်းဒီနေ့တော့မအားသေးလို့သာသနာအလုပ်ကိုမလုပ်သေးဘူးအပေတကားပိတ်တဲ့အလုပ်မလုပ်သေးဘူးနဲ့ဖြင့်ကြိုးစားမယ်ဆိုတဲ့ပုဂ္ဂိုလ်ကသတ္တရာဒိဋ္ဌိတဲ့ဗျာမှန်ပါပါဗျာဗာဒိဋ္ဌိတဲ့မှန်ပါပါဗျာအဲယနေ့မလုပ်သေးဘူးနဲ့ဖြင့်ကြောင်သူ့ယုံနံခိုင်သေးတယ်ဆိုတဲ့ဒိဋ္ဌိရှိမရှိရှိပါပါရှိရင်ပါဆိုကြမှန်ပါပါဩခင်ဗျားတို့ကလည်းမသိဘူးဘုန်းကြီးကလည်းနဲ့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 ပြောရတဲ့ဘုန်းကြီးတွေ့နေပြန်တော့ခင်ဗျားရဲ့ရဲ့ရွှေ့တာတော့ဘုန်းကြီးကသာဓုမခေါ်နိုင်ဘူးဆိုတာကိုလေဥလာဘုရောဥမာတင်တို့သတိပေးရခင်ဗျားရဲ့ရွှေ့ရှိတာသာဓုမခေါ်နိုင်ဘူးသာဓုခေါ်လိုက်လို့ရှင်ခင်ဗျားတို့အကျိုးနဲ့ကြီးရဲ့မှန်ပါပါဘာကြောင့်လဲခင်ဗျားတို့ဘယောကသတ္တရာဒိဋ္ဌိကနှက်ပြန်လောက်ပါမယ်လို့ပြောတာမှန်ပါပါပညာကပြောတာလားသတ္တရာဒိဋ္ဌိကပြောတာသတ္တရာဒိဋ္ဌိကနှက်ပြန်နေရလေဦးမယ်ဆိုတော့သူယခုအနေစားရောက်နေတာလည်းမမြင်နောက်ရှုစိတ်ဆဲစိတ်မလာမှလည်းသူမမြင်လို့သတ္တရာဒိဋ္ဌိကပြောနေတာဆိုတာဥပအောင်တို့ကျေနပ်ပလန်ဒါဖြင့်တရားဓမ္မတို့ကိုယ်စင်ကြီးဘ누구ဝင်လဲနေပါလေနှက်ဖြင့်တပည့်ဝါစုဦးဟုတ်လားသရင်ကျော်ဘ누구ဝင်လဲနေတာပါလေဩသူကလည်းအပေကလက်လော့သွားမှစိုးရှာလို့တားရှာတာသတ္တရာဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ကတော့သံသယခရီးတယ်ဖြစ်မှာပဲနည်းနည်းလွတ်ပါမှာဖြစ်ပါမှာအဲ့ဒီမလွတ်တဲ့တရားကခမည်းတော်ကိုရက်ဆွဲပြီးဒီကလာတားနေတာကိုခမည်းတော်ကညံသတိလေးရှိသေးလို့ဒီလောက်ပြောပေါ်ရသေးတယ်လို့များညံသတိတည်းမသွန်းလိုက်ပါနဲ့ဒိဋ္ဌိကဝင်ပြီးဘိုလ်လုံးနေတာမှန်ပါဘူးဘုရားဘိုလ်လုံးဒိဋ္ဌိကဘယ်ဒိဋ္ဌိကပါလိမ့်မယ်ဒဂါရမရေအခုနဲ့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 ပြောလာတော့မှဒဂါကျွဲရွှေ့တဲ့ပုဂ္ဂိုလ်၊နိုင်ရွှေ့တဲ့ပုဂ္ဂိုလ်ဘယ်သူကရွှေ့ပါလိမ့်များသတ္တရာဒိဋ္ဌိကရွှေ့တာဆိုတာရှင်းတတ်ကြအဲ့ဒါတွေသေချာစဉ်းစားကြည့်တော့မှဩတို့ဆရာကောင်းဆရာကောင်းနဲ့မတွေ့ခင်တော့ဖြင့်သူတော်ကောင်းစိတ်ပေါ်လာတာတော်တော်သေးရဲ့အုံးမေတယ်သူတော်ကောင်းစိတ်မဟုတ်ပါလားသတ္တရာဒိဋ္ဌိကဝင်ပြီးကန့်ကွက်တာပါလားတပည့်မှလုံးနဲ့ဖြင့်မှလှုပ်ဆိုတာဘ누구ကကန့်ွက်လိုက်အဲ့ဒီဒိဋ္ဌိတစ်ခုကန့်ွက်တာကိုခမည်းတော်နားထောင်နေကြမှာဆိုရင်ဒိဋ္ဌိရှိရင်အပယ်သွားရမယ်မှန်ပါပါဗျာ
ဒိဋ္ဌိရှိရင်အပေကောဒါဖြင့်အပေကောပဲတရားကကြားတာခင်ဗျားတို့ကဝမ်းမြောက်ဝမ်းသာလက်ခံနေလို့ရှိရင်ဖြင့်တဲ့ဒကာကျွယ်တို့ဥမာတင်တို့သွားပြီကောဗျာမှန်ပါဗျာသွားတယ်ဦးလားစဉ်းစားပါစဉ်းစားပါစဉ်းစားပါဒီဥစ္စာရုပ်ဆိုးဆုံးတော့ပြောနေတယ်မှန်ပါဗျာအမတရုပ်ဆိုးဆုံးတော့ပြောနေပါတယ်မှန်ပါဗျာတရားနဲ့တွေးကြည့်ဩငါကပြောတာလားသတ္တရဒိဋ္ဌိကပြောနေတာမှန်ပါဗျာဒီဒိဋ္ဌိကမဲ့ဖို့မရလေရမြဒိဋ္ဌိတားလို့ကြီးမှတ်ကြပါဘုရားမဲ့ဖို့မရတားလေရမြဒိဋ္ဌိတားပါအဲဘုရားများစွာသံဃာကလည်းဒိဋ္ဌိကကြီးတားခဲ့ဘုရားကြီးပါတရားဓမ္မတို့သောက်တံကောနောင်ကတ္တဗကတ္တဗဖရာကတရားဟောပေသဆိုတဲ့တရားတရားကိုတရားဟောဟောနေတော့ဘုရားသခင်ကိုရမြကြီးကလည်းဒီတရားဆုံးမှပေသသောတာပန်သရဂံနာဂံယန္တဖြစ်ရမှာသိသိတဲ့အခါကျတော့ဒီပေသဆိုတဲ့ပေရဆိုတဲ့ပုဂ္ဂိုလ်ကအိမ်ကနေပြီးဒီကရသူခင်မမကနေပြီးကိစ္စရှိလို့ပြန်ခဲ့ပါအောင်ဆိုတော့ဦးဒီတရားဖြတ်ပြီးသူပြန်သွားတရားဖြတ်ပြီးပြန်သွားတယ်နတ်ပြန်နာလဲရတာပဲဖရာလဲသုတေသိရတာမဟုတ်ပါဘူးသုတေသိကြသေးတာမဟုတ်ပါဘူးကိုလည်းကြမ်းမှာပါသေးတယ်အခုတော့အင်္ဂါကိစ္စရှိလို့ခေါ်လာပါတယ်ဆိုပြီးတခါကျွယ်ပြန်သွားတယ်ပြန်သွားတော့ကိုညံကဒီချိန်မှာယဉ်နေတဲ့ချိန်ယဉ်နေတဲ့ချိန်မှာဒီတရားအဆုံးမှာသူကသောတာပန်သရဂံနာဂံယန္တာဖြစ်ရမှာမူရပန္နသမလာရနောအေးမင်းကပန္နသမလာရီတိုင်းလို့လာတဲ့အဲ့ဒီလိုလာတာကြည့်လိုက်တော့ဘုရားသခင်ကိုရမေကြီးကလည်းပေသဆိုတဲ့ပေးရဆိုတဲ့ပုဂ္ဂိုလ်လည်းပြန်သွားရောဥပါဝင်ကြီးပေးရခြင်းရှုံးခေဒီတရားဆုံးအောင်လာလို့ရှင်ဖြင့်တဲ့ဒီတရားဆုံးဆိုရင်9မိနစ်10မိနစ်ကြာတော့လားအဲ့ဒါပေးရခြင်းရှုံးခြင်းရှုံးမကွာတဲ့ဒီတရားဆုံးတာနာမယ်ဆိုလို့ရှင်ပြေကိစ္စပြီးသွားတော့မယ်အခုတော့ပြန်ငါရမတတ်နိုင်ဘူးတဲ့ဒီကြားမှာပေးရဤအယိုးဒီကားလို့ရှင်73မိုင်တက်ပြီတော့ခိုင်းအသေးဘက်သွားပြီ73မိုင်နဲ့သတ္တမိုင်ဆိုတော့၄ရက်တည်း၄ရက်ဆင်း၄ရက်တည်း၄ရက်ဆင်းဆိုတော့မနာရမ်းပါဘူးခဏလေးပြတ်သွားပြီဘာဖြစ်လို့လဲဆိုဒီချိန်ညာကယင့်ပြီးလာတဲ့ချိန်ဟိုဘုရားကလည်းတရားကတ္တဝဘုရားကလည်းတရားယင့်ပြီးဟောလာတဲ့ချိန်သစ္စာစိတ်ခဏီမှပြန်ပြေးသစ္စာစိတ်ခဏီမှပြန်ပြေးတဲ့အခါကျတော့73မိုင်ကျွတ်တော့ဘောဓမဘုရားလက်ထက်ပါချွတ်တောင်းဝင်ရဘုရားတို့သူကြားမှာလည်းမြေကြီးဖျားမြကြီးက73မိုင်တည်းရအဲ့ဒါကျွတ်တို့အယုဒ္ဓသားတွေကစုတက်တာလို့မှတ်ပြီတော့မှန်ပါဗျာခိုင်းတရားလေးအချိန်လေးရှိပါဘုရားလည်းပြိဋ္ဌိတော်မဆန်သေးပါဘူးသူလည်းနှက်ပြန်နာနေတယ်ဆိုပြီးဒီကာလအိမ်ကကိစ္စရှိလို့ပြန်သွားတာနဲ့73မိုင်ကိုယ်သားယိုးတွေသေဘောဝင်ပြီးဒီကာလဃောမဘုရားလက်ထက်မှာကျွတ်တန်းဝင်ရတယ်ဆိုတော့နေနေလေးဆိုင်ရမှာနဲ့အသေးများတာနဲ့ချိန်ဝင်တဲ့အဲ့ချိန်ဘယ်သူကနဲ့နာတော့အသေးများတာကမနဲ့နာဘူးလားအဲ့ဒါကြောင့်အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ကပြောတာကအသိဉာဏ်နဲ့တဲ့ပုဂ္ဂိုလ်ကစင်ကြေလဲပြီးဒီကာလဒကာကျွယ်နေလို့ရှိရင်ပြန်မှားဖို့ကြီးလာတယ်မှားတော့ဘုံမကြည့်ဘူးလားကြီးလာပါဗျာအဲ့ဒါအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ကပြောလို့ခင်ဗျားတို့ကနားထောင်ကြလို့ရှိရင်ဖြင့်တဲ့ဒီတရားဆုံးမှာကျွတ်တန်းဝင်နှိုင်းတဲ့စွန့်ရည်သတ္တိရှိကြတာပဲတဲ့စင်ကြေလေးလည်းပြီးဒီကလာနေလိုက်မယ်ဆိုတော့စင်ကြေကလည်းတခြားကလဲတာလည်းမဟုတ်သတ္တရဒိဋ္ဌိကလဲလိုက်တာမှန်ပါဗျာဘုရားကလဲတာပါလဲသတ္တရဒိဋ္ဌိကလဲလိုက်တော့ဒကာဓမ္မတွေကလည်းနားထောင်ပြီးဒီကလာနေဒိဋ္ဌိဆိုတာမေတ္တာဖူတာမှန်ပါဗျာနိဗ္ဗာန်တာမှန်ပါဘုရားဘာတရားပါလဲမေတ္တာဘုဒ္ဓနိဗ္ဗာန်တားတဲ့တရားကိုခင်ဗျားတို့ကဟိုနဲ့ပြင်လဲကိစ္စမရှိသေးပါဘူးတပည့်လည်းကိစ္စမရှိသေးပါဘူးဆိုတော့သတ္တရတိကအင်းငါပြောတာလိုက်နာနေတယ်ကွာဒီကောင်းနေတော့အပေတွင်းကလုတ်ကင်းမှုမရှိတော့ဘူးဆိုတော့သူကပြုံးပြီးဒီကရာခင်ဗျားတို့ကလိုက်နာလို့ကောင်းလေလေဒိဋ္ဌိကသံဃာရဲ့နေမွန်းတာကိုကြိုက်ပြီးပြုံးနေလေဒီကကျွယ်တွေတည်းမနေဘူးလားနေပါပါအဲ့ဒါကြောင့်ခင်ဗျားတို့ကလည်းရံသူပြုံးတာကိုခင်ဗျားတို့ကရံသူပြုံးရင်ခင်ဗျားတို့မဲ့ရတော့မယ်မှန်ပါဗျာဒိဋ္ဌိပြုံးရင်ပုဂ္ဂိုလ်ကမဲ့ရတော့မယ်မှန်ပါဗျာဒိဋ္ဌိပြုံးရင်ပုဂ္ဂိုလ်ကမဲ့ရတော့မှာဖြစ်နေတော့ခင်ဗျားတို့ကဒိဋ္ဌိအကြိုက်ကြီးလိုက်ပြီးသူကနှစ်ဖြင်လုံးလုံးတစ်ပက်လုံးလုံးနေစီပါရေးလေးကဘယ်လိုလို
အခုခါရေးကြည့်ရုပ်ွယ်လိမ့်နေတယ်ဆိုလိုလိုခန္ဓာရဲ့အိဋ္ဌကိုသူပြောဟောတာလားစိဘောရေးဘန်းပြဟောနေတာလားအင်းခန္ဓာရဲ့အိဋ္ဌကတော့သူကနည်းနည်းမှမမြင်အောင်လည်းဖုံးထားတော့ဒိဋ္ဌိနဲ့ဝိဇ္ဇာနဲ့ကတွဲပြီးဒီကလာဒီဃာရမတွေနှိမ့်ဆက်ချလိုက်ဒိဋ္ဌိနဲ့တွဲနေဆိုင်ကြတော့အဝိဇ္ဇာကပါလာတော့ဝိဇ္ဇာပစ္စယသင်္ခါရပဲလှည့်သွားတော့သံဃာပတ်မိသွားတယ်။တန်ဒိဋ္ဌိဆိုတာလဲတဏှာပဲတဏှာကဥပါရံကံတဏှာဒိဋ္ဌိဒိဋ္ဌိဝါရံဒိဋ္ဌိအုပ်ချုပ်တဲ့ကံနဲ့ပရိစ္ဆသမုပ္ပါအလယ်ပိုင်းကလှည့်သွားပြန်လဲပတ်မိတာ။ဒါဖြင့်အသေးမစဲအောင်လို့ခမည်းတော်ကိုကန့်ွယ်စည်းတတ်နေတာကိုခမည်းတော်ကပြုံးမြနားထောင်နေလိုက်သေးလို့ရှိရင်နဝသေးကံဤပြုံးသလိုဖြစ်နေတယ်။တခါပြောပဲနဲ့ဆိုမသိလို့ပြုံးချာမှန်ပါဗျာငွေကန်နေပြုံးလဲဆိုတော့ဒီကန်နေမှာအင်းဝါဖြစ်ဖြစ်လေးသတ်စားရအောင်ဆိုပြီးဒီကလာကျွေးရမွေးကြတော့သူကပြုံးကရှင်ကစားနေမယ်ဆိုရင်ဖြင့်တခါသစ်တို့ဥပအောင်တို့ဩတလိษာမသိရှာဘူးသတ်တို့အောင်ကျွေးတာသူ့သနာလို့လားသတ်တို့အောင်ကျွေးတာဒီမှာလည်းဒိဋ္ဌိကနတ်ပြမသွားကတော့ဘာမှလုပ်ကွာဆိုပြီးဒီကလာအပေအသားတို့အောင်လို့သူကကျွေးနေတာသူကဟောနေတာဆိုတာသဘောကျအဲ့ဒါဘုရုမာစောင်းဟောနေတယ်လို့ဥမာရင်ကအောင်းမဲမနေတော့ရိမ့်ပြီကလာသိုးရတဲ့ပုဂ္ဂိုလ်ကိုသိုးရတဲ့ပုံသဏ္ဍာန်ကိုတရားကိုအစ်စ်ကိုဥပအောင်ထုတ်ပြနေတယ်သဘောပါကြအဲ့တော့ကိုဒကာဓမ္မတို့ဒိဋ္ဌိဆိုတာအကြီးဆုံးရမယ်နော်ဘုရားကလည်းဒိဋ္ဌိဆိုတာကွာယမနံစုတာဖြည်းဖြည်းမှနှုတ်ချင်နှုတ်ပါဒိဋ္ဌိယံပယ်ပါဆိုတာအကြီးဆုံးရမယ်လို့တော့ဟောတာပေါ့ဟုတ်ကောင်းမေးလောင်တာတောင်ဖြည်းဖြည်းမှညင်းညင်းညေးပါဒိဋ္ဌိနှုတ်ပြပါဆိုတဲ့ဥစ္စာတကယ်ကြွယ်ရေးကြီးလို့လားမကြီးလို့လားကြီးပါပါအဲ့ဒီဒိဋ္ဌိပြောတာခင်ဗျားတို့ကပြုံးပြီးများနာတာမင်းတော်ရဏသေးသေးပါကွာလုံးနေပါသေးတယ်ခိုင်နေပါသေးတယ်မင်းသားသမီးလေးတွေလူသားများအောင်လို့မင်းဆောင်နိုင်ပါသေးတယ်လို့သူကဟောတာခင်ဗျားတို့ကဘေရင်ကဟောတာလေယုံသေးယုံပါဘူးဗုံနာကမှလွဲလေဦးမေဒိဋ္ဌိဟောတာကြတော့ပြုံးပြီးများနာထောင်နေလိုက်သေးတယ်မှန်ပါဗျာမဆိုးပါဘူးလားမှန်ပါဗျာအဲဒီလောက်တောင်ဆိုးရတဲ့ဥစ္စာတွေနော်ဒီကန်ဒီမှာအသားကျုပ်အောင်ကျွေးတာကိုကောင်းစေခြင်းလို့သွားရှင်ကကျွေးတာလားအလေးချိန်များအောင်လို့ကျွေးတာလားအလေးချိန်များအောင်ပါဗျာအလေးချိန်များအောင်လို့ကျွေးတာခင်ဗျားတို့ကနွားလို့ပြုံးစားနေကြမယ်ဆိုဒိဋ္ဌိပြောတာနာထောင်နေကြမယ်ဆိုတကားကျွေးဒီတဲ့အာဒီတဲ့သူဒီတဲ့ပိန်းတာတော့ပြင်ပါဦးဗျာရိပ်မိကြပါလားဘာလောက်ရမှာပါလဲပြင်ချိန်ကလည်းတဲတဲ့ကြံတော့တဲ့နေပြီးတဲ့ချိန်ကတော့နေပြီးလို့ဩနေခဲ့ရပြီရှိတော့နှက်ပြန်လာတဲ့ပဲလားမသိဘူးသဘောကျလားယူတဲ့စိတ်ပြီးဆိုင်တဲ့စိတ်မလားယင်ဒါပြန်ရှိနေဖို့ရသေးကြရလားမသေးကြတော့ပြင်တာကိုလည်းခက်ဖြည်းဖြည်းတော့ပြင်ရမှာပဲလို့ဒိဋ္ဌိအဝင်မခံနဲ့ပြင်တာဖြည်းဖြည်းတော့ပြင်ရတာပြင်ရမှာပဲလို့ဒိဋ္ဌိအဝင်မခံပါနဲ့ယနေ့အပေရကပိတ်ရင်ယနေ့အပေရကပိတ်တဲ့ဒိဋ္ဌိကိုဖြုတ်အပေရကကိုဖွင့်ပေးနေတဲ့ဒိဋ္ဌိဖြုတ်ပြီးယနေ့မနဲ့ပြင်ချလိုက်ပါဆိုတာကိုတရားမောင်းပြီးရှင်းဖို့ကာလ၌ဥပအောင်သတိပေးလိုက်တယ်မှန်ပါဗျာသဘောပါကြမှန်ပါဗျာအဲအိမ်ကြလို့ရှိရင်ခင်ဗျားတို့သတိထားပါဒီတက္ကရဒိဋ္ဌိကယင်လာလိမ့်မယ်မှန်ပါဗျာမင်းမရှိတော့ဒီလောက်ကလေးဟာနေတယ်အခုမင်းကလည်းအကြောင်းကြီးညိုရောက်လာပြန်တော့မင်းမလုပ်လို့ရှိရင်မင်းလည်းမထိုးလို့ရှိရင်ဖြင့်မင်းမပြောလို့ရှိရင်မပြီးမဲ့လုပ်တယ်တပုံကြီးရှိတယ်အဲ့ဒါဆက်ပြီးလုပ်ပါအောင်ဆိုတော့ဒီကခိုင်လည်းဥမဲ့ထင်တဲ့တက္ကရဒိဋ္ဌိကအကုန်လျှောက်လုပ်တော့တာပဲမှန်ပါဗျာဟာတို့ပဲလေလေဟိုနာကြတော့ဆင်းရဲလဲမမထုံးနိုင်လို့လဲသေးသေးသူကတော့အတော့အလုတ်ခိုင်းမှာပဲမှန်ပါဗျာဘာလို့များဆိုးတယ်ဆိုးပါဗျာခင်ဗျားတို့သနာတဲ့စိတ်နဲ့ရှိရဲ့မှန်ပါဗျာအဲ့ဒါမိတ်ဆွေလို့ပေါင်းနေတာခင်ဗျားတို့ကပေါင်းရပါပြီတယ်မှန်ပါဗျာမသိလို့မလေးဆိုးပါလားဒီတာဘယ်နဲ့ကြောင့်မသိပါလဲကောင်တကယ်ကျဲဆိုတော့မြောက်လုံးကောင်းတဲ့လူမျိုးမှန်ပါဗျာဘယ်နဲ့ကြောင့်မသိပါလဲအဲ့ဒါကြောင့်ခင်ဗျားတို့ဒီသက်ဒီရကြအောင်ပဲတခါတည်းတဏှာခိုင်းတာဒိဋ္ဌိခိုင်းတာတွေကိုနင်လုံးမှနင်ရမှာသူများကနင်တစွန်းတရားမှလာပေးမှာမဟုတ်ဘူးအိုးနင်လုံးမှနင်ရမှာမင်းလုံးမှမင်းရမှာနဲ့ဒိဋ္ဌိကအတွန်းဟောပဲဟောလေဒီကလည်းငမိုက်သားတွေကလည်းကုံယုံပြီးဒီကလည်းငါလုံးမှငါရတာဟုတ်တာပဲအခုဘလောက်စွန့်မိတယ်အဲ့ဒါငါလုံးလုံးငါရတာပဲအမရင်ငမိုက်သားကလည်းငါလုံးလုံးငါရတယ်ဆိုတော့ဒိဋ္ဌိကိုအရှင်သခင်ကြီးမှပေးဒီကလာပြောတော့ရပဲတယ်လို့ဥပချတာဓမ္မေကျန်တော့လေမှန်ပါဗျာဘလောက်များဆိုးရတယ်ဆိုတော့ပေါ်လာတကကြွတကကြွတော့မိုက်လုံးလို့ဗျာမှန်ပါဗျာပေါ်ကြပါလားပေါ်ပါဘူးဆိုးရတော့ပြောပါတယ်ဓမ္မတို့မှန်ပါဗျာ
အဲ့ဒီတော့ကိုတဲ့ကတိယသားကိုစပါတော့မှာဒကာဓမ္မတို့ဒိဋ္ဌိဖြင့်ရံသူအကြီးဆုံးမှန်သိကြပါပြီဒိဋ္ဌိဖြင့်ရံသူအကြီးဆုံးမှန်သိတဲ့အခါကျတော့ gain ဒါဖြင့်တရားအထုတ်တဲ့အခါကျတော့ဘုရားက၃နည်းခေါ်ခဲ့ပါပြီဒီ၃နည်းနဲ့အထုတ်လို့ရှင်ငါဘုရားတောင်းအောင်ခံပါရကွာတဲ့မဲ့ညာဘုံညာသိသိချာချာရပါတယ်တရားထုတ်တဲ့အခါ၃နည်းတနည်းနည်းနဲ့အထုတ်ဆံပါတယ်မဉ္ဇဉ်ဘုံညာဧကံရနိုင်ပါလေ။သုံးနည်းကဘာလို့ဆိုလို့ရှိရင်ဖြင့်ကိုယ်ကိုယ်ကိုအဓိပ္ပာယ်ထား၍အထောက်ရခြင်းတစ်မျိုး။မှန်ပါဗျာ။တဏ္ဍမကဘာလဲဗျာ။နိဗ္ဗာန်ဘကသူတစ်ပါးကိုအဓိပ္ပာယ်ထား၍အထောက်ရခြင်းတစ်မျိုး။မှန်ပါဗျာ။ရှင်းမလား။နိဗ္ဗာန်ဘကဘာလဲဗျာ။ရှင်းသွားပြီ။သုံးနံပါတ်ကတဲ့တရားကုံတော်ကိုအဓိပ္ပာယ်ထား၍အထောက်အကျဉ်းတစ်မျိုးသုံးနာမကဘာလဲဗျာဟောဒီအဓိပ္ပာယ်သုံးပါတပါးပါးကိုသာတရားဓမ္မတွေကထားမယ်ဆိုရင်ဒိဋ္ဌိမကတော့ကြောင့်နဲ့မဉ္ဇဉ်ဘုံညာအလွယ်ကူနဲ့ရနိုင်ပါတယ်မှန်ပါဗျာတိက္ကဏိဗ္ဗယံဂုတ်ထုပါလာပါတယ်မှန်ပါဗျာတိက္ကဏိဗ္ဗယံဂုတ်ထုမှာလာပါတယ်တရားဓမ္မတို့အဲ့ဒါမကြားသေးတဲ့ပုဂ္ဂိုလ်ကြားကြပြီတော့ကြားပြီးသားပုဂ္ဂိုလ်များလည်းဒီတိုင်းပဲဆက်ပြီးကျိုးစားကြပြီတော့ဆိုပြီးဒီကလာဒီတရားဥပအောင်စလာတယ်မှန်ပါဗျာတရားထုတ်တဲ့ပုဂ္ဂိုလ်မှာအဓိပ္ပာယ်ပင်ပါထားရမှာမှန်ပါဗျာကိုယ်ကိုယ်ကိုအဓိပ္ပာယ်ကအကြီးမူထားပြီးကျိုးစားပါမှန်ပါဗျာသူတစ်ပါးကိုမှန်ပါဗျာတရားကုံတော်ကိုအဓိပ္ပာယ်ကကြိုးစားရမယ်လို့ဆိုတော့တပါးပါးကိုထားလို့ရှိရင်မဉ္ဇဉ်ဘုံညာရရမှန်ပါဗျာ။ဒိုင်းဒါဖြင့်တရားထိုင်တော့မယ်ဖရာခန္ဓာလူဆရာခန္ဓာလူပြီးဒီကလာသီလလေးပြုစင်အောင်ဆောက်တည်ထားပြီးတရားပေးတော်မူပါဆိုတော့တောင်းပြီးတရားထုတ်တော်မယ်ဆိုလို့ရှိရင်ဖြင့်ကိုယ့်ကိုယ်ကိုတရားမစနိုင်မင်းသည်စားစရာမရှိလို့တရားထုတ်ပြီးမဟုတ်ဘူး။မှန်ပါဗျာ။ကိုယ့်ကိုယ်မြောက်ပေးရမှန်ပါဗျာ။သာစီယာမရှိလို့တရားထုတ်သည်မဟုတ်ပါဘူး။ဝတ်စီယာမရှိလို့တရားထုတ်သည်မဟုတ်ဘူး။နေစီယာတိုင်းစီယာမရှိလို့ဒီဘုရားကောင်းစားရေးဟိုဘုရားကောင်းစားရေးကိုအလိုရှိလို့တရားထုတ်သည်မဟုတ်ဘူး။ဒီဘုရားမလားအန္တရာယ်ကင်းလို့ဖေးရှင်းအောင်ပေါ့ဗျာ။နောက်ဘုရားလည်းလူချမ်းသာနတ်ချမ်းသာကောင်းစားရေးဒါကိုလိုရှိလို့အားထုတ်သည်မဟုတ်ဘူးဆိုမှတဏှာကတဏှာဒိဋ္ဌိကပယ်ပြီးသားဖြစ်သွားတယ်။တော်တော်ရေးကြည့်ပါလားဆိုတော့ပေါ်သေးဘူးလားပေါ်ပါဘူး gain ဒါဖြင့်မိမိစိတ်ကိုမိမိကိုယ်ကိုအဓိပ္ပာယ်ဥပအောင်ထားရအောင်မယ်မင်းဒီကိုတရားထုတ်တော့မယ်လို့ဆိုလို့ရှိရင်စားစရာမရှိလို့ငါတရားထုတ်ဒီမဟုတ်ဘူးပြင်ပေးဝတ်စရာမရှိလို့နေစရာခိုင်းစရာမရှိလို့ဒီဘုရားကောင်းစားရေးဟိုဘုရားကောင်းစားရေးအလိုရှိ၍ဇာတိမှလွတ်လို့လို့ဟောဇရာမှလွတ်လို့လို့ဗျာတိမှလွတ်လို့လို့မရဏမှလွတ်လို့လို့ပြိတ္တိနေတော့ဘေးနေခြင်းဘေးဥခြင်းဘေးနာခြင်းဘေးသိခြင်းဘေးဆိုတော့ဘေးတကာယန္တကာဆိုတာတွေလွတ်လို့လို့သာလင်အထုတ်ပါတယ်ဆိုပြီးဒီကလာအထုတ်ကြည့်ကြမှာမှန်ပါဗျာဘဝတဏပိုင်းတော့မရဘူးမှန်ပါဗျာဒီကံဤဘဝထိုဘဝကိုအလိုရှိလို့အထုတ်ရင်ဒါမရနိုင်ဘူးလားမှန်ပါဗျာဘယ်နဲ့ကြောင့်မရနိုင်တော့ဆိုတော့တရားတော်ကလုံးဉာဏ်ရင်မိသားပုဂ္ဂိုလ်တွေဖြစ်နေတော့သိပြီဤဘုရားကောင်းစားရေးဆိုတော့ဤခန္ဓာခင်တဲ့တဏှာပါတာမှန်ပါဗျာဟိုဘုရားကောင်းစားရေးဆိုတော့ဟိုဘုရားခန္ဓာတည်းတဲ့ကောင်းစားခြင်းတဲ့တဏှာရောမှန်ပါဗျာအဲဒါပိုင်တရားထုတ်လို့မရဘူးမှန်ပါဗျာဒါပိုင်တရားထုတ်လို့မရဘူးတချို့တရားဓမ္မတွေကမသိသေးတော့ဟောတရားထုတ်တာဒီကားလို့ဆိုလို့ချင်းဖြင့်ပြစ္ဆုတ်ပန်လည်းကောင်းပြစ္ဆုတ်ပန်လည်းအဲတရားထုတ်လို့ရှင်ကျမ်းမှချမ်းသာလာတာပဲလို့ဒီလိုမယူလိုက်ပါနဲ့သူ့ဟာသူကျမ်းမာတာကိုတော့ဘုန်းကြီးတို့ကမကန့်ွက်ပါဘူးကိုအလိုရှိတဲ့တဏှာမပါစီနဲ့သူ့ဟာသူနိဗ္ဗာန်မရောက်လို့နိုင်ရသူတည်းရောက်သွားတာကိုလည်းမကန့်ွက်ပါဘူးသို့တော့ကိုလိုချင်လို့အာထုတ်တဲ့အထက်မပါစီနဲ့ကိုလိုချင်လို့အာထုတ်လို့ရှင်တဏှာဒိဋ္ဌိပါပါလေသဘောပါကြဒါဖြင့်ကိုယ်ကိုအခုပြောခဲ့တယ်မင်းဒီယခုတရားထိုင်တော့မယ်တရားထုတ်တော့မယ်ဆိုတော့စားစရာမရှိလို့တရားထုတ်တာလည်းမင်းမဟုတ်ဘူးဝတ်စရာမရှိလို့တရားထုတ်တာလည်းမဟုတ်ပါဘူးနေစရာထိုင်စရာမရှိလို့မဟုတ်ပါဘူးတရားထုတ်တာလည်းမဟုတ်ဘူးဟိုဘဝဒီဘဝကောင်းစားရေးလူရှိလို့မဟုတ်ပါဘူး
ဇာတိကရာမရဏတော့မှလွတ်လို့လို့အဲ့ဒီစိတ်ကလေးတစ်လုံးနဲ့အာထုတ်ဆက်ပါတယ်အဲ့ဒီစိတ်ကလေးတစ်လုံးနဲ့ကိုယ်ကိုယ်ကိုအဓိပတိထားပြီးအာထုတ်လိုက်လို့ရှိရင်ဒကာဓမ္မတို့တဲ့မြန်မြန်လည်းဖြစ်ပြက်အနိစ္စကြီးမြင်ပါလိမ့်မယ်မြန်မြန်လည်းမက်ဆိုင်တယ်ဘာကြောင့်တဏှာကလုံးဝမှမချမ်းရတော့ဘူးဒိဋ္ဌိကရောအဲတဏှာဒိဋ္ဌိမချမ်းရတဲ့အတွက်ဘုန်းကြီးဒကာဓမ္မတွေမှာကိုယ့်ကိုယ်အဓိပတိတရားထားပြီးတရားထုတ်လို့ရှိရင်လည်းတဲ့ဒကာဓမ္မတို့ရနိုင်ပါလိမ့်မယ်ထားရကြပါလားထားရပါဗျာကောင်းပြီဒကာဒိဋ္ဌိကြတော့တရားထုတ်ရမှတ်တယ်နဲ့သူတပါးအဓိပတိထားလဲအထုတ်ထိုက်တဲ့ဥစ္စာဘုရားကဟောပြန်တယ်မှန်ပါဗျာနှစ်နာမနှစ်နာမနော်မှန်ပါဗျာသူတပါးအဓိပတိထားပြီးတရားထုတ်ရမယ်ဆိုတာကမင်းလေးစားပြမရှိလို့ဝတ်ဆရာမရှိလို့နေရမရှိလို့ထိုင်ရမရှိလို့ဟောဘွားဒီဘွားလုံးမရှိလို့တရားထုတ်တာမဟုတ်ဘူးဆိုပြီးအထုတ်နေရင်မှတ်တတ်နေပေါ့ဗျာမှန်ပါဗျာအဲတာကိစ္စကတာကိစ္စလေးပေါ်သလိုလိုသမီးကိစ္စပေါ်သလိုလိုအယောင်းဝယ်ကိစ္စနောကမ္မကိစ္စတွေပေါ်သလိုလိုဖြစ်လာတော့ကိုဟေးယောဂီပုဂ္ဂိုလ်ပုဂ္ဂိုလ်ကိုပေါ့ဗျာမှန်ပါဗျာဟေးယောဂီပုဂ္ဂိုလ်မင်းနေကားလို့ဆိုလို့ရှိရင်ဖြင့်မင်းကိုယ်ဟာမင်းအသိဆုံးမကောင်းဘူးဆိုတာမှန်ပါဗျာဒါကမင်းတဏ္ဍာအခုကာမဝိတက်ဆိုတဲ့လောဘတွေလာနေတယ်ပြာပါဒဝိတက်ဆိုတဲ့စိတ်မချတာတွေလာနေတယ်ဝိညာဝိတက်ဆိုတဲ့သူတို့ကဘယ်လိုချိုးလိုက်မယ်ဘယ်လိုနှိမ့်လိုက်မယ်ဆိုတဲ့ဝိတက်တွေလာနေတယ်မင်းကိုယ်ဆောင်တဲ့ကလည်းသိတယ်ကွာမှန်ပါဗျာဒိဗ္ဗဆက်ကူအဘိညာဉ်ရတဲ့နတ်တွေယဟန်တွေကလည်းသိပါဗျာအကုန်သိတယ်ကွာမင်းမရှက်ဘူးလားအဲ့ဒါတွေရှက်ပြီးတကယ်လားမင်းတရားတွေကိုမလာခြင်းနဲ့ကွာမင်းသူတစ်ပါးကအကုန်သိတယ်အဲ့ဒီလိုသူတစ်ပါးအကြီးမှုသူတစ်ပါးကိုကြောက်ချမ်းလန့်ခြင်းရှက်ချမ်းအကြီးမှုထားသဖြင့်လဲမိမိတရားခရီးပေါက်နိုင်ပါတယ်တရားကလည်းအရေးကြုံမှလာတာနော်အရေးကြုံလို့သမာဓိလေးကောင်းပြီးတကယ်လားဖြစ်ပျက်ကလေးမှစိတ်မကြံမှချက်ကနေလိုလိုသူကဂျာတို့လေးရလားမှန်ပါဗျာအဲ့တော့ဘုန်းကြီးကတရိပ်ပေးလိုက်ပါတယ်တဲ့ဒီစာထဲမှာလာတာဒီလိုဂျာတို့လာရတဲ့မှန်ပါဗျာဂျာတို့ဆိုတာကတရားမဟုတ်ဘူးတရားဓမ္မတို့ကဖြစ်ပြမြင်တဲ့အထဲမှာဒီသာယေသမီးရေးစီပွားရေးကဂျာတို့လာရတဲ့မှန်ပါဗျာဂျာတို့လာလို့ရှိရင်ဘုန်းကြီးတရားဓမ္မတွေတရိပ်ပေးလိုက်ပါတယ်အလုံသမားတွေဟုတ်နော်မှန်ပါဂျာတို့လာတိုင်းလာတိုင်းဂျာတို့တဲ့စိတ်ဟာတရားဓမ္မတို့အရှုခံလာတာလို့မှတ်လိုက်ပါမှန်ပါဗျာຢາດູລາລະເບລຸມາມະອະຊຸກັນລາລະອີ່ລາແກ່ປັດຕະງະອະຊຸວ່າສຸພີກາມະວິເດສະແລະໂລບະອາຍຸຈັນດີແລະໂລບະລີ້ລາລະຊິແລະຕຸຜິດເພຊຸຈາມັນມາບໍ່ຢາວະລະວິເດເຊັມຊາລະລີ້ບໍ່ໄລຫຍັງເນາະເອຕູ້ວ່າຢາດູລາລະກູພະມັນຢາດູລາລະນະກູອະຜິດເພແນ່အခုသူ့ကိုလည်းဖြစ်ပြက်ရှုလိုက်တော့ဂျာတို့သဘောရောက်သေးရဲ့မရောက်ပါဘူးဂျာတို့သဘောမရောက်တော့သူကပြိဿသမုပ္ပါဆက်မလို့ခေါင်းဆောင်ဖြစ်နေဝင်လာတာမှန်ပါဘူးပြိဿသမုပ္ပါဆက်မလို့ခေါင်းဆောင်ဖြစ်နေဝင်လာတာခေါင်းဆောင်ချက်တို့ကဖြစ်ပြက်ဆိုတဲ့အနိစ္စသိတဲ့ဉာဏ်နဲ့ဥပါုံခြေမှုပြရမှန်ပါဘူးအနိစ္စသိတဲ့ဉာဏ်နဲ့ခြေမှုပြလိုက်တော့သူကပြိဿသမုပ္ပါဆက်မလို့လာတာတကကြွယ်လာနိုင်သေးရဲ့မှန်ပါဘူးဒါဖြင့်အရင်ရှုနေတယ်လည်းဖြစ်ပြက်အနိစ္စຢາດູລະແລະເຕຍາກະແລະອະນິດສະພິພະອະນິດສະໄປຊຸໄລເດອະນິດສະຈင်းເຊັດບໍ່ໂຕເຊັດເອີ້ລີໂຕກິເລດາຢາມະທູແບ່ນະຈູຊາໄລແມ່ຊິມະແນອ້າທົ່ວລຸຊິຍັດຫນີຢາແລະອະກຸດໍດະຍາດາມະລະກະດີລຸຊຽກົງທະມາກົງວ່ານີ້ໄປຖ້າດາກະແລະບໍ່ຊິບໍ່ຊິດໍຂະແມ່ໂຕວ່າອູ້ດີນີ້ອ້າທົ່ວວ່າດາເດຫມົກແດສິດດີກະແດວິນແລະဒီနေ့အစားကနေရာမကြလို့လားဥပုကနေရာမကြလို့လားပါရမီကဗဒီနေ့အနောက်ချက်တွေရားတယ်မာတွေကလာဖြက်လို့လားအဲအိမ်ဆောင်ကတွေကကို့မကြည့်ညို့လို့ဖြက်တယ်လို့လို့ဘာမဟုတ်ဘာမဟုတ်ကို့ကိလေသာကိုချားထုတ်လားဘယ်သူကချားထုတ်တာလဲအဲ့ဒီချားထုတ်တော့ငကိုလည်းကိလေသာရန်သူစစ်တိုင်နေတာသူကချားထုတ်လာတော့ဒီချားထုတ်တာလဲနာမ်လားယုတ်လားလို့ငဲတော့ချားထုတ်တာနာမ်ပဲနာမ်ဖြင့်လေအဲသဘေသင်္ကာရအိဋ္ဌဆိုရတဲ့သူဖြစ်ပြရှုလိုက်ပါလားမှန်ပါဘုရားဖြစ်ပြရှုလိုက်တော့အရင်ကလည်းဈာမထုတ်ခင်ကလည်းအိဋ္ဌမှန်ပါအင်းဈာထုတ်လာတဲ့တရားကိုမှန်ပါဆိုတော့အိဋ္ဌရင်ဆက်မသွားဘူးလားဆက်ပါဒါဖြင့်တရားဓမ္မတို့ဒီနည်းလေးသေသေးချာချာမှတ်ရမှန်ပါတရားကြွယ်ပဲနဲ့လို့မှန်ပါဥမာရင်ဘယ်လိုမှတ်မလဲမှန်ပါဒီနည်းဥပြတ်လို့ဒီနည်းဥပြတ်ထားပြီးဒီကလာမှတ်ရတယ်မဘာကြောင့်လို့ဆိုဈာထုတ်လာတာလားချွတ်တော့အရှုခံလာတာလားမှန်ပါအရှုခံလာတာဆိုတော့
เอ้ยลาแกบาปัตตะจุ๊บเลยชุบบากูจุ๊บเลยชุบบาโลลาดาไม่ชุบเว้นะเกลียดูว่าชะปี้เลยโซรเซกั่วไก่นาเนี่ยคุ้นนาราปี้ดุโลဖြင့်นี่คุ้นนาเซกั่วไก่นาเว้นะนี่อ๋อไม่ได้แกกูตู้กูไม่รู้ลาดาชะปี้เลยโซรดีมาละอชุกันลาดาตูก็ว่าแม่นญาณพุญญาณเป้ไม่รู้ลาได้อุษาเกลียดูว่าดีนี่တော့ဖြင့်บาผิดแต่ไม่ပြောได้อูจุ๊บဖြင့်เตียะแรกกูใส่มะเนอมหุฑะริกาที่ลาနေတယ်ดีนี่တော့ဒီတိုင်းအေးနေလိုက်ဦးမယ်ဆိုပြီးဝိုင်းဖွဲ့စကားပြောနေလိုက်ရင်သွားပါရောဗျာဆေးခွက်နဲ့အနာနဲ့လွဲပုံတာပဲမလွဲဘူးလားမလွဲပါဘူးနောက်တော့ဆေးခွက်နဲ့အနာနဲ့မလွဲစီနဲ့တော့မလွဲပါဘူးတခါကျော်ရိပ်မိဗလားရှင်းလုံးကတော့ဒီလိုနေကောင်းနေတာပေးမဲ့လူမရှိတုန်းကတော့တခါသေးကဒီနေ့ဘာဖြစ်တယ်ပြောတော့ဦးဗျာတရားလေးကိုစိတ်မနေဘူးမလွဲပါဘူးဗျာရှင်းလုံးကလည်းရှင်းတာကတော်မလားနဲ့အလယ်မွေပေါက်လာတယ်ဗျာဟာမွေမပေါက်ပါဘူးတခါသေးကဘွေမပေါက်ပါဘူးတခါအောင်ရအရှုကံလာတာပါမှန်ပါဗျာဘာလို့လာတာပါလဲအရှုကံလာတာခင်ဗျားတို့ကဒီနေ့ပဲကံမကောင်းလို့အကြောင်းမသိလို့အိမ်ဆောင်တက်ကင်တော့မလို့လို့ခင်ဗျားတို့ကတော်တော်ခဲ့နေတာမခဲ့ဘူးလားအဲ့ဒါဒီနေ့တော့ပြန်ခပ်ပြော်ပြောနေပြောပြောနေသေးခဲ့ဆိုပြီးပြန်ထွက်ပြီးကြတော့ဆဲလေးတောက်လိုက်ဦးတော့မလို့လို့ဘယ်ရဲ့တဲတောင်းတော့မလို့လို့ဆိုတော့တခါသေးအမှန်တော့မနစ်နာဘူးလားနစ်နာတာပဲကြောက်နစ်နာတော့ဆိုတော့ဒီရှုနေမှတန်းနဲ့ကာမဝိတ္တဆိုတဲ့လောဘကလာမယ်လောဘကလာတော့ဘုန်းကြီးပြောနေကြတော့ခွေးတစ်ခုမှဝင်လို့ရှိရင်သူခွေးတစ်ခုမှနောက်ကခွေးလေးတွေကုန်လိုက်မယ်လို့ပြောတာခွေးတစ်ခုမှကိုအိမ်ကိုအမေကြီးကမဝင်နေနဲ့ကလေးတွေမလာဘူးသူသာဝင်ခါလို့ရှိရင်သူမွေးတဲ့သခိုးလေးတွေကရောဒီမှာကခွေးတစ်ခုမှလက်ခံမိလို့ရှိရင်လည်းခင်ဗျားတို့တဏှာလာရင်ဥပါဒဏ်ကနောက်ကလိုက်တော့မယ်သူသားတွေကလိုက်မယ်ရင်းမိဗလားဥပါဒံလာရင်ကံကရောအဲကံလာရင်ဇာတိကရောဇာတိလာရင်ဘုရားမရဏတွေကအဲခိုးမှကြီးလက်ခံမိတာမိုးကျိုးပြစ်တာတဲ့နာသေးရင်းမိဗလားဒါပြန်ဒီခိုးမှကြီးဘာလုပ်ကြရမလို့ဒီတဲ့ရှုပ်လိုက်တာသူကဂျားတို့သဘောလားကျုပ်ရှုပ်ပါလို့လာတာလားအဲရှုပ်ပါလို့လာတော့အိဟိပတိကောနဲ့ခွာခိုက်အိဟိလာခဲ့ပါပတ်သကျုပ်ရှုပ်ပါဆိုတော့သူအိဘတိကောဆိုတဲ့တဲ့အရှုကံလာတာကိုရှုညာနဲ့သွားရှုလိုက်လို့ရှင်းပြန်အရင်ရှုနေတဲ့ကမ္မထာနဲ့နောက်ဈာရုကမ္မထာနဲ့ဟာတပါးလည်းမသွားဘူးလားတပါးလည်းသွားတော့ဘုရားကကိလေသာဈာထိုးတာမဟုတ်ဘူးกว่าတယ်ကိလေသာဈာမထိုးရင်ညံ့နေအားထုတ်မနဲ့မညံ့ဖုန်ညံ့ရတယ်ဆိုတော့ဒီစကားတော်တော်လေးလေးစားစားမှတ်ရအောင်ဝါအောင်ဘယ်လိုမှတ်မလဲလေးလေးစားစားမှတ်ရမယ်ဆိုတာသိကြပါလားအဲ့တော့ကာမဝိတက်လာလဲလောဘလာလဲဖြစ်ပြတာရှုကိုရှုနေတဲ့ကြားထဲမှာသူထိုးလာလို့ရှိရင်မှန်ပါဗျာမြာဝရဝိတက်ဆိုတဲ့ဒေါသလာရင်ဟုတ်ဝိညာဝိတက်ဆိုတဲ့ကြီးစွာသောပဋိက္ခဆိုတဲ့ရိုက်ရှင်နေခြင်းနဲ့စိတ်လာရင်ဟုတ်ဖြစ်ပြတာရှုလိုက်တော့သူတို့တွေကလဲဆိုလို့ရှိရင်ခွေးတစ်ခုမှယူဝင်တာကိုจิตတို့ကရှင်မုံပြစ်တယ်လို့သူသာသမီးတွေနေတော့နောက်ကဒေါသဒေါကပရိဒေဝလိုက်နိုင်နေရတာမလိုက်နိုင်လို့ရှိရင်မူလဟာနိုင်လိုက်လို့ရှိရင်စွတ်တော့မှာကိလေသာဂျာတို့ရှိသေးရဲ့ဒါပေမဲ့ကိလေသာဂျာတို့မရှိရင်ဘုရားကအဘယ်ရလာကြကုမာရမင်းသားဟောတာတာကညံ့နေအားထုတ်လို့ရှိရင်ကွာဆရာကောင်းနဲ့တွေ့လို့ညံ့နေအားထုတ်မနဲ့ရပါလေအခုတော့ခင်ဗျားတို့ကဂျာတို့ကိုမရှိတတ်တော့ဘူးတသက်လုံးအားထုတ်နေလေဂျာတို့မရှိတာမရပါဘူးပါပါဒီနေ့ကိုသေချာမှတ်ပါပါပါဘာအောင်ဒီနေ့ကိုသေချာပါဒီကြားတော့ကခင်ဗျားတို့ကမာနထင်နေတယ်မာနပါပါဒီမာနဘာလို့ကမာတော့မာနမဟုတ်ပါဘူးလို့ခွန်ကြီးကဒီရင်တောင်းခံတယ်ပါပါခင်ဗျားတို့အေးပတ္တိကောအေးလာခဲ့ပါပတ်သက်ရှိပါဆိုတော့ခင်ဗျားတို့သူကအရှုကံလာတာဆိုတာကရေးမိပါဗျာ။တန်ဋိဌိကောတဲ့အရင်တုန်းကမှကိုယ်တိုင်မမြင်ရဘူးအခုသူလာပြီဆိုတော့သိနေတော့တန်ဋိဌိကောနဲ့တော့ကြိုက်တယ်။မှန်ပါဗျာ။တန်ဋိဌိကောဆိုအခုဂျာတို့တွေဟာဂျာတို့လို့မသိဘူးလား။မှန်ပါဗျာ။သိတယ်ကတန်ဋိဌိကောဟုတ်မဟုတ်။ဟုတ်ပါဗျာ။အရင်တုန်းကမှတန်ဋိဌိကောဟာဆိုတဲ့ဥစ္စာစာရင်ဆိုနေတာအခုကိုယ်တိုင်သူဂျာတို့နေပြီဆိုတာသိသားပဲ။မှန်ပါဗျာ။ဒါကြောင့်သူဘာလို့ရမလဲ။အဲတန်ဋိဌိကောဖြစ်အောင်ဖြစ်ဖြစ်ရှုလိုက်လို့ရှိရင်ဖြင့်အေဟိပတိကောနဲ့တော့သွားမကြိုက်ဘူးလားအေဟိပတိကောဆိုတဲ့ဥစ္စာလည်းဒီထဲမှာကြိုက်သွားတော့ဘုအကာလီကောဆိုတဲ့ဥစ္စာတခါတည်းခွေးခိုးမကြီးကိုကျွတ်ကခြေမုံဖြစ်ပြက်လှုပ်လိုက်တဲ့အတွက်ခွေးငယ်လေးတွေနဲ့တကွတဏှာဥပါဒံကံဇာတိဇရာမရဏတွေဟာကျွတ်အခါမလဲအကျိုးပေးပြီးသူတို့လာခွင့်ရသေးရဲ့ဟုတ်ပါဘူးဗျာဟော
အဂါလိကောကသွားမကြိုက်ဘူး။အဲ့ဒါသံဒိဋ္ဌိကောနဲ့အဂါလိကောသံဒိဋ္ဌိကောကိုယ်တိုင်မြင်တာသာခင်ဗျားတို့ကရှုလိုက်လို့ရှိရင်အဂါလိကောဆိုတကယ်ခွေးတကောမှသာသံဒိဋ္ဌိကောနဲ့ရိုက်မိလို့ရှိရင်ဖြင့်အဂါလိကောဆိုတဲ့ခွေးငယ်တွေဟာဒကာဓမ္မတွေဒီအိမ်နာသိကိုမသိတော့ဘူး။ဒီခန္ဓာအိမ်နာသိပါဦးမလား။အဲ့ဒါရင်ဒီကောင်းဒီနာဆရာသမားကပေးနေတော့ဩတို့ပါမာနဝင်တာမဟုတ်ဘူးဟေ။မင်းညာဘုံညာကိုမြန်မြန်ယူပါလို့သူကငါရှိပါငါရှိပါလို့တရားသေးဝင်လာတာမှန်ပါဗျာသဘောပါကြဘယ်လိုပါကြပါလဲတရားသေးဝင်လာတာခင်ဗျားတို့ကရန်သူထင်မှန်ပါဗျာဘယ်နဲ့ခွေးလာဆေးဘက်ကင်ကန်နဲ့ပါတော့ပြည့်ရင်တော့ဒီခွေးတွေကားလို့ရှင်သူ့ရဲ့မိုက်ပဲရှိမှန်ပါဗျာဒီမှာလည်းတို့နေပဲသူဝင်လာရင်ခင်ဗျားတို့ကဒီနေ့ဘာဖြစ်ပါလိမ့်မလို့ဘုရားမလို့လူစုတွေလေမှန်ပါဒီနေ့ဘာဖြစ်ပါလဲမလို့တက္ကသတုကမှန်ပါဒီနေ့ရှိရတာအစာမကြေသလိုလူမှန်ပါကျုပ်ဖြင့်နေ့ပြန်မှာပဲကြာကြာနဲ့လုတော့မယ်ပုံလူလူမှန်ပါဘုရားနေတော့နေပြီမှန်ပါအဲ့ဒါခင်ဗျားတို့ကရန်သူတင်လို့မိတ်ဆွေဖြစ်နေလာတာရန်သူမှပြီးခါလာပြေးလို့ရှိရင်ဒီတဲ့ကိုယုံနေမရှိဘူးမှန်ပါရင်းမိဗလားမှန်ပါသူကဘာလို့ဘာလို့လာတာလဲအကျုပ်ကလာတာကိုမိတ်ဆွေဖြစ်နေလာတာမှန်ပါခင်ဗျားတို့ကျုပ်လည်းအနိစ္စတရားပါပဲခင်ဗျားတို့ရှေ့မှာပဲပျောက်ပြပါမယ်ဆိုပြီးမပြဘူးလားအဲ့ဒါပြရတာကိုတကယ်ဓမ္မတရားရှုခံလာတာကိုရန်သူချင်းပြီးဒီကာလခွင်းကခွင်းတာရှိခွက်ခိုင်တာနဲ့ပဲခွင်းတာကပြေးသလိုခင်ဗျားတို့ယောဂီတွေကထထထထပြေးမယ်ဆိုဘယ်နေရာကြနိုင်တော့သဘောပါဒါဖြင့်တရားထုတ်ရင်ကာမဝိတ္တလာလည်းမလုပ်ရဘူးအဲဖြစ်ဖြစ်မရှုနိုင်လို့ရှိရင်လည်းမင်းမဲမိုက်နေတာမဲကိုဆောင်တာလို့ပြီးတယ်ကွာဟုတ်လားဟောတော်ဆောင်တာတောင်ဆောင်တာကြောင်ဆောင်တာဓမ္မဆောင်ဆောင်တာတွေကလည်းအကုန်ပြီးတယ်ကွာမဲအိမ်ဆောင်တာတွေကလည်းအကုန်ပြီးတယ်အဲ့ဒါပြီးတော့မင်းရှက်ဆရာကြီးမင်းတရားတွေမလာအောင်လို့အခုဆရာဘုန်းကြီးပြောတဲ့အချိန်လာလို့ရှိရင်လည်းသူဖြစ်ဖြစ်ရှုပြေးအနိစ္စရှုပြေးဆိုတော့ခင်ဗျားတို့ဟာကိလေသာကြားထိုးတယ်ဆိုကြမလားမထိုးဘူးဆိုဘူးဖြစ်ပြပဲကျွတ်တို့ကမြင်တာဟုတ်ဗျာတဏှာရဲ့လို့မမြင်ပါဘူးဖြစ်ပြပဲမြင်တယ်ဒေါသရဲ့လို့မမြင်ပါဘူးဒါဖြင့်ငကူကလည်းကျွတ်တို့ကဖြစ်ပြရှုနေတာနောက်လာတဲ့တရားကြားလို့တရားလည်းဗာမြင်နော်အဲ့ဒီကဲလို့ဖြစ်ပြကြည့်ဆက်နေတဲ့ခါကျတော့ကိလေသာကြားလို့ရဲ့လို့ဆိုစရာရှိသေးတယ်အဲ့ကိလေသာကြားလို့ဆိုစရာမရှိလို့ရှိရင်ဖြင့်ဒကာကျော်တို့ဥမာရင်တို့ဟူလာဘူးတို့အင်းညနေရတော့မနေ့ရမှသိချင်သဘောကြ။ရပါဘူး။ထပြေးလိုက်လို့ရှင်တော့နေပြန်လည်းသူလာလည်းဦးမယ်။တရိရာထားပြီးတော့နေပြန်ကကာမဝိတ္တလာဦးမှာပဲ။ဘာလို့လဲမက်နဲ့မှမပေးရသေးတော့သူကချက်ကောင်းဆောင်နေတာဟုတ်။ချက်ကောင်းဆောင်နေတယ်နေပြန်ကျတော့ဒီလေကြီးတဲ့ဝိတ္တတောင်လာတယ်ဦး။နေပြန်ကျတော့မလုဖြစ်တဲ့ဝိတ္တတောင်လာရင်ကိုရှုနေတယ်။တက်ဆိုးရှည်ဖြစ်သွားတယ်။မလုဖြစ်တဲ့ဝိတ္တလာရင်ကိုရင်ကကိုနဲ့မကင်းတဲ့ရကမမာလို့တယ်။นี่แหละละมาลูกญามาตั้วอยากอุ้มหน่อมั้ยဆိုတော့ရှင်ဖြင့်ဒီအလောက်ဖွင့်ကိုဝင်ပြည့်သေးရလားမဝင်ပါဘူးเออအရင်ဝိတ္တတဲ့နောက်ဝိတ္တကမကြည့်ဘူးလားမကြည့်ပါဘူးအကြည့်လာတဲ့ခါကျတော့သောတရတိကြီးကလည်းဒီထဲကနေပြီးသူကအခုညီကလည်းပြေးလိုက်သေးတယ်ကွာယနေ့တော့ဟံမရသေးနေဖြင့်ကြိုးစားတာပေါ့အမှန်လေအဲ့ဒါလည်းခင်ဗျားတို့ကသာဓုပြာဆိုပြီးလိုက်မြန်လိုက်နိုင်နေတော့ငါးဘာမှောက်ပါလိမ့်မယ်သဘောကျပါလားအဲ့ဒါကြောင့်သိုးရတာတွေကလည်းသေသေးချာချာဆရာဘုန်းကြီးပေါ်ပြောနေတယ်အဲ့ဒါဖြင့်သူတစ်ပါးကိုကိုဆောင်တာရွာဆောင်တာဒေါ်ဆောင်တာတောင်ဆောင်တာသိမှဆိုးသဖြင့်လေတရားကိုပို့ပြီးကြိုးစားလိုက်ပါဝရိယပို့ပြီးကြိုးစားလိုက်ပါဆိုတာသဘောပါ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 တော့မေးတာဖြင့်သူတစ်ပါးနဲ့သဖြင့်လေကိုမက်ဖို့ရနေမှာပါပါပါဒါဖြင့်ကိဏဘာကကိုကိုကိုငဲ့သဖြင့်လေသူတစ်ပါးတွေကိုအဓိပတိထားသဖြင့်လေကဲဒါဖြင့်ဒကာဓမ္မတို့တရားကိုအဓိပတိထားသဖြင့်လေမက်ဖို့ရမက်ဖို့ရနိုင်တယ်ဒါရင်တရားဓိဋ္ဌိထားဖို့ပြောကြပါစို့ဘုရားဆူသူဒကာရမတို့သွက်ခါတော်ဘဂဝတာဓမ္မမဟောကြဘူးလားဟောပါဘူးဘဂဝတာမြတ်စွာဘုရားရှင်နေဓမ္မတရားကိုသူ့ရဲ့ခါတော်အကောင်းကြီးဟောတာပဲနိဗ္ဗာန်ရောက်ဖို့ကြီးဟောတာပါဟုတ်ပါဘူးအဲ့တော့ဘုရားတရားထုတ်နေရင်မှတ်တတ်တယ်ဝေစိတ်ညစိတ်တွေသာစိတ်သမီးစိတ်ဆွေစိတ်မျိုးစိတ်ရောင်းစိတ်ဝေစိတ်တွေဝင်လာလို့ရှင်ဖြင့်တဲ့မင်းဟာဘုရားသခင်ကိုရမေကြီးကသွက်ခါကျော်ဘဝဓာတ်မှာသူတရားအထုတ်လို့ရှင်ဖြင့်ကောင်းတဲ့နိဗ္ဗာန်ရောက်ပါမယ်လို့သူကရေဝန်စာတောင်းဝန်ခံပါရဲ့သားနဲ့မင်းကတရားဖြတ်မလို့မင်းကက
မ္မထာယောင်ဆောင်းနေတာလားလို့ကိုယ့်ကိုယ်ကိုမေးရမယ်ဘုရားဟောတဲ့တာကတွက္ခတော်ဘုရားတာဓမ္မကိုဘုရားတာမြတ်စွာဘုရားသင်ဓမ္မတရားတွက္ခတော်နိဗ္ဗာန်ရောက်အောင်ဟောတော်မူတယ်မင်းကတရားတိုင်နေတာကဘုရားတရားဘုရားကနိဗ္ဗာန်ရောက်အောင်ဟောတဲ့တရားကိုမင်းကထိုင်နေတာထိုင်နေတဲ့တရားမင်းကသာဝိတ္တသမေဝိတ္တဆွေဝိတ္တမြေဝိတ္တတွေကမင်းကဝင်လာလို့ရှိရင်မင်းကဘုရားအဆူသူတွက္ခတော်ဘုရားတာနိဗ္ဗာန်ရောက်ဟောပါရစမ်းနဲ့မင်းကတရားဖြစ်နေတာလားလို့ကိုယ့်ကိုယ်ကိုမေးမှန်ပါဘူးတရားတော့မပြည့်စင်နဲ့ကွာမင်းပဲကြတာရေးမကြည့်ဘုရားတရားတော့မဖြစ်နေဟိကိုယ့်ကိုယ်ကိုသုံးပါရမယ်ရေးမကြပါလားဘုရားတရားတော့မင်းကမဖြစ်ပါနဲ့ကွာမင်းဟာမကြတာမင်းဟာမင်းအသာနေစမ်းပါခါကုတ်ကုတ်နဲ့မင်းဟာမင်းနေလို့ရှိရင်မင်းဟာမင်းပဲသွားတာတော့ဘယ်သူမှမင်းမသနာပါဘူးတရားတော့လာမဖြစ်ပါနဲ့တရားကတော့နိဗ္ဗာန်ရောက်တဲ့တရားမောင်ဖြစ်ပြသာရှုလို့ရှိရင်အခုမင်းကအထုပ်ပိဒကရနေတဲ့ဥစ္စာတရားပြက်လာသလိုဖြစ်နေတယ်။ဘုကာမဝိတ္တေလာ၊ပြာပါရဝိတ္တေလာ၊ဝိညာဝိတ္တေလာ၊ဖြိနာမိတ္တေလာ၊ဥဒိစ္စပုဂ္ဂိုလ်စတွေလာနဲ့မင်းဟာတရားပြက်လာနေရလား။ဘုရားဆိုသူကပြင်ငါတရားနိဗ္ဗာန်ရောက်တဲ့တရားမင်းလုံနေဘုံကပြင်တရားပြက်နေပါဘောလားလို့ကိုယ့်ကိုယ်ကိုဆွဆွဲပါ။အဲ့တော့တရားကိုအဓိပတိထားသဖြင့်လားတရားကနိဗ္ဗာန်ရောက်ပါလေလို့ဘုရားဟောခြင်းကြောင့်ဒါလာတဲ့တရားတွေအကုန်ငါဖြစ်ပြရှုဘယ်လိုပါလိမ့်နော်လာတဲ့တရားတွေအကုန်ဖြစ်ပြရှုလာဆိုတာတရားမဟုတ်ပါဘူးပုရိသန်သာနာပုရိသန်စိတ်တွေလာမှာပဲပုရိသန်စိတ်တွေဘာလို့ဝါမှာလို့အဲတရားတရားရှာကြရလားတဲ့အရိယာစိတ်တွေခင်ဗျားတို့ကမရှုနိုင်ပါဘူးခင်ဗျားတို့သာနာပေါ်လာတဲ့စိတ်ဟူသေးကပုရိသန်စိတ်ပုရုဇဉ်စိတ်ကိုပုရုဇဉ်ညာနဲ့ရှုရင်အရိယညာရင့်သွားရမယ်။မရင့်ပါနဲ့ဆိုရရပါ။အဲဘယ်သူမှအရိယတွေမွေးလာတယ်လို့ထုံးစံကိုရှိရဲ့။မရှိပါဘူး။အဲပုရုဇဉ်သာနာစိတ်ကိုရှုတာနဲ့ပုရုဇဉ်ကအရိယဖြစ်ရတာရှိပဲ။အဲတော့ဥမာတဲ့တို့ဒါအတက်ဆရာမကောင်းဘူး။မှန်ပါပါဘုရား။နောက်ကြတာတပည့်တော်ဘယ်ဟာရှုရမှာတော့မမင်းနဲ့ခမယပုရုဇဉ်သာရိယလားမေးလိုက်ရမယ်။မှန်ပါပါဘုရား။တပည့်တော်ပုရုဇဉ်မှာဒါမြခမယသာနာပုရုဇဉ်သာနာဘာလာလားရှုတရှုနေလေကဟောသလိုပေါ့အရှင်အသေးကိုအရှင်ကနေရှုနေမယ်ဆိုရင်ရှုကြရရင်ရှားသေးရဲ့မရှားပါဘူးအသေးကိုအရှင်ကနေရှုနေရင်လေမရှားပါဘူးအဲဖြစ်ပြက်ကအသေးကိုရပြညာကအရှင်ကိုရဒါပြန်အသေးကိုဘာလို့ရမလဲမရှားပါဘူးအသေးကိုအရှင်ကနေရှုဆိုတဲ့အဓိပ္ပာယ်ကမမိသေးဘူးလားမရှားပါဘူးဘုရုဇံသာနာမှာဒကာဓမ္မတို့ဘုရုဇံစိတ်သာလာတော့ဘုရုဇံစိတ်အသေးတွေကိုဘုရုဇံအရှင်ကရှုပေါ့ဒီဘာများကြတော့ပုရုဇဉ်အာရိယဖြစ်လာတာပဲဘုရူကမှယန္တာကနေပြီးဒီကာလမွေးလာတယ်လို့ယန္တာဆိုတော့မွေးကိုမမွေးကောင်းဘူးရိပ်ပြီလားဒါပြန်ဒကာဓမ္မတို့မိမိသာနာမှာတရားထုတ်ရင်အဲတခြားသောစိတ်တွေသားစိတ်သမီးစိတ်ဆွေစိတ်မျိုးစိတ်စိတ်မချလက်မချတွေရှင်းရင်းနေနောက်ရင်းနေတဲ့ဒကာဓမ္မတွေကတွေးလုံးနေများထုတ်နေလို့ရှင်မင်းကကွာဘုရားခင်ကိုရမေကြီးကတွက်ခါတော့ဘုရားဓာရမောနာဟောရမှုတဲ့တရားဒီကောင်းစွာဟောထားလို့အကုန်နိဗ္ဗာန်သွားနိုင်တဲ့တရားကိုမင်းကတရားတစ်ခုလုံးဘုရားတစ်ခုလုံးလာမဖြတ်လာပါနဲ့။သဘောကျ။ဘုရားတစ်ခုလုံးဟောထားတဲ့တရားလာဖြတ်ရမရောက်ဘူးလား။အဲဒါကြောင့်တရားကိုအတိအကျထားခြင်းနဲ့ကိုယ်ကိစ္စမပြီးဘူးလား။သဘောကျ။အဲဒါကြောင့်ဒကာဓမ္မတို့ခொနည်းကအရေးကြီးတရားကလည်းတခါသံသိတိကောဆိုတော့သံမံပတိတဘောဗန္ဓိတိတော်ဆိုတဲ့ဥစ္စာကိုယ်တိုင်မြင်ရမှန်ပါဘူးသူတော်ဘုရားကညာနဲ့မြင်တာကတော့နိဗ္ဗာန်မရောက်ဘူးမှန်ပါဘူးကိုယ်တိုင်မြင်ပါမှန်ပါဘူးကိုယ်တိုင်မြင်နိဗ္ဗာန်ရောက်မယ်ဆိုတော့ခမည်းတော်စဉ်းစားကြည့်မနည်းညကပဲပြောပါသေးတယ်ဒကာဓမ္မကညများကြိုးလေးကကြောကြိုက်မှန်ပါဘူးတန်းလေးကခေါင်းကြိုက်အမှန်လက်ကအဲ့ဒီနေရာသွားတယ်မှောင်ကြီးတဲ့တောင်သွားတယ်ဘာကြောင့်လဲဆိုတော့ရတဲ့နေရာခေါ်လို့မှန်ပါဘူးရတဲ့နေရာခေါ်လို့ဘာနဲ့သွားကြလို့ဆိုအရာပြောက်ချင်တဲ့တဏှာနဲ့သွားတယ်။မှန်ပါဗျာ။ဩတဏှာနဲ့တော့သွားတယ်။ညာနဲ့သွားလိုက်ပါလား။မှန်ပါဗျာ။သဘောကျပါလား။ဘာနဲ့သွားရမလဲ။မှန်ပါဗျာ။ဩတဏှာနဲ့တော့လက်ကလေးကတခါပဲချောင်းမြဖမ်းမဲ့ပုံတုံသွားလိုက်ပြီ။မှန်ပါဗျာ။သဘောကျ။ဒါဖြင့်တဏှာနဲ့သွားမှာလားညာနဲ့သွားမှာ။မှန်ပါဗျာ။အဲညာနဲ့သွားလိုက်တော့ကိုယ်တိုင်ညာနဲ့သွားလိုက်တဲ့အခါကျတော့ကိုယ်သွားနေတဲ့ပြင်နေတဲ့ဟိုမှာရှိသေးရလားရှိပါဘူးဝေဒနာလေးပေါ်လာတဲ့ဟိုမှာဝေဒနာပေါ်တဲ့နေရာညာနဲ့သွားလိုက်တဲ့အခါကျတော့ဝေဒနာဝေဒနာခန္ဓာသမားကပြည့်စည်ပြီညာခန္ဓာသမားကအော်ပြည့်စည်ပေါ်လို့မသိဘူးလားရှိပါဘူးအဲ့ဒီကဲဆိုတန်ဓိဋ္ဌိကောတယ်ကိုယ်တိုင်မြင်
ခုနကကိုယ်တိုင်ညကြောင့်မှတန်းဖန်းတယ်လို့ဂျိုးဖန်းတယ်လို့တွားတယ်တွားတယ်လို့ဒီမှာလည်းညာနဲ့ဘယ်စိတ်ပေါ်ပေါ်ရှစ်စိတ်တွေကိုနောက်ညာနဲ့ကြီးတွားပေးပါရှစ်စိတ်ကိုနောက်ညာနဲ့ပါနောက်ညာနဲ့သွားပေးတော့ပန္နိတိကောင်းမဖြစ်ဘူးလားဖြစ်ပါဘူး။သူများပြောလားကိုတွေးလားကိုတွေးပါဘူး။ဟာကိုတွေးဆိုလို့ရှိရင်ဒကာဓမ္မတို့မစိုးရင်လည်းတော့ပန္နိတိကောပြီးပါလာမယ်ထင်တော့ဖြစ်ပါဘူး။ဩော်ဒကာလေးဒီကရှေ့ကဖြစ်ပြက်ကလေးစီကိုဒီကမက်ကညာ၅ဘန်းနဲ့သွားလိုက်ဖြစ်ပြက်ကလေးစီကိုမက်ကညာ၅ဘန်း၅ဘန်းနဲ့ပန္နိတိကောနဲ့သွားလိုက်ပြန်သွားလိုက်တဲ့အခါကျတော့ဖြစ်ပြက်ရှိကအနိစ္စတွေကဖြစ်ပြဖြစ်သွားတော့တဏှိကသွားလိုက်တဲ့အခါကျတော့ तू အမတ်ဖြစ်ဘူးလားဖြစ်ပါဗျာအဲ့တော့ဒီဝေဒနာဖြစ်เสียတဏှာတွေဒီဘက်ကလာသေးရဲ့လားမလာပါဘူးအင်းဒီကဒုက္ခဖြစ်เสียဒေါသတွေကောမလာပါဘူးအဝိဇ္ဇာဖြစ်เสียမောဟတွေကောမလာပါဘူးမလာတော့ပရိစ္ဆေသမုပ္ပါဒ်ဒီဘက်နဲ့ဖြစ်သွားဟာပရိစ္ဆေသမုပ္ပါဒ်ဘုရားဘာဖြစ်လို့ဘုရားဖြစ်ပါလဲယန္တာဘာဖြစ်လို့ယန္တာဖြစ်ပါလဲသောတာပန်ဘာဖြစ်လို့ဘုရားဗံဖြစ်ပါလေအပေသွားနေတဲ့ပရိစ္ဆေသမုပ္ပါဒ်သေချာပြတ်တယ်တရားကံပါလို့ဇရံဖြစ်ပါလေယုံရင်းနဲ့လောဘဒေါသတွေဖြတ်နိုင်လို့ယုံရင်းနဲ့လောဘဒေါသပရိစ္ဆေသမုပ္ပါဒ်မပြတ်ဘူးလားပြတ်လို့ဇရံဖြစ်တယ်အနာကံဝကြတော့ကာမရာဂယူပယာဂဆိုတဲ့လောဘဒေါသတွေမပြတ်ဘူးလားအဲ့ဒါပြတ်လို့ဘာဖြစ်တယ်အနာကံရဟနာကြတော့ယူပယာကယူပဘုံလိုချင်တဲ့လောဘအာယူပဘုံလိုချင်တဲ့လောဘတွေနဲ့ကအဝိဇ္ဇာတို့ကပြတ်သွားတော့ကြောင်းတဲ့တဏှိတိကိုရှိရဘူးသွားလိုက်တော့နောက်ကယူပယာကတွေလာသေးရဲ့အာယူပယာကတွေကိုအဝိဇ္ဇာတွေကိုဟာဒါကြောင့်ရဟနာဖြစ်သွားတယ်ဆိုတော့တဏှိတိကောနဲ့ကိုယ်တိုင်သွားလို့ဖြစ်တာကြီးပဲသဘောကျတဏှိတိကောနဲ့ကိုယ်တိုင်သွားတော့ဖြစ်တဲ့စီကိုယ်တိုင်မရောက်ဘူးလားအဲတဏှိတိကောရှိလို့ရှင်းတယ်နောက်ကအာကာလီကောလိုက်တဏှိတိကောဆိုတာဖြစ်ပြရှိရကိုမဲ့နဲ့သေချာသွားတယ်သွားလိုက်လို့ရှင်းတယ်မဲ့သွားလိုက်မဲ့သွားသည်သိလေတော့ကြောင့်ပရိစ္ဆေသမုပ္ပါဒ်အစကလည်းပြတ်ပါတယ်အလေကောအဆုံးကောဒါအာကာလီကောဟုတ်မဟုတ်ဩတက္ကရာမတွေဘယ်တော့များကျူးပေးပါမလို့ဆိုအခုလောက်ကြီးအခုလောက်ကြီးမဲ့နဲ့တော့ဩခင်ဗျားတို့ကသီလေးထုတ်ပြီးဒီကလာဘုရားပန်းတင်ဟုတ်လားသူလေးတော့နှက်ကလေးသွားတိုင်တယ်အဲအခါကြီးကောအဲ့ဒါအခါကြီးကောမဟုတ်ပါဘူးတဲ့ဒီအခုရှုလို့အခုခေါ်တဲ့ဖြစ်ပြက်ကအခုခေါ်တဲ့နေရာအခုသွားလိုက်လို့ရှိရင်ဖြင့်တဏှိတိကောသဘောနဲ့သေချာသွားလိုက်လို့ရှိရင်အခါကြီးကောနောက်ကပြိဿသမုဟကပြတ်မပြတ်အပေသွားရတယ်လေလဲပြတ်ပါပါအဲဒီဘဘုံအာဟိဘဘုံအလောင်းကြီးကြဖြစ်မာတွေကောပြတ်ပါပါဒါဘယ်နဲ့ကြောင့်ပြတ်ပါလိမ့်မလို့ဆို။အိုးတန်တိတိကောနဲ့ခေါ်ရသွားလို့အကာလီကောဖြစ်တယ်။ပြတ်ပါပါသဘောကျလား။တန်တိတိကောနဲ့ခေါ်ရသွားလို့ကဲတန်တိတိကောဆိုတဲ့ဥစ္စာအလေကနေပြီးကိုယ်တိုင်နေအောင်သားခေါင်းကရာရာတဲ့စီသွာနာနာတဲ့စီသွာဟုတ်လားမရမနာလို့ရှိရင်မရမနာဘဲနဲ့ပေါ်တဲ့စိတ်တွေစီသွာသွားလို့ရှိရင်ဖြင့်သွားတာကိုယ်တိုင်မမြင်ရဘူးလားကိုယ်တိုင်ပဲလို့မြင်ရတယ်ဆိုတာနည်းနည်းလေးရှင်းပြပါဦးမယ်ဒကာဓမ္မတို့ဩခေါင်းကခေါ်တယ်ခေါ်တော့ကမိမိကသွားလိုက်တယ်သွားတဲ့အခါမတွေ့ဘူးဆိုတာတော့မထင်ရှားဘူးရှင်းပါပါခေါ်တော့ခေါ်ဘူးလားသွားတော့တွေ့ရတယ်ဒါဖြင့်ခေါ်တဲ့လူဒီခေါ်တယ်ခေါ်တယ်သိလဲသိတယ်ခေါ်တဲ့တရားဒီခေါ်ကောမခေါ်ဘူးလားသိရောသွားတဲ့အခါကျတော့ခေါ်လို့သွားတော့ဘာတွေ့သလုံးဒါဖြင့်ခေါ်လို့သွားတော့အသေးတွေ့တယ်ဆိုတော့ခေါ်တာကဖြစ်တာအသေးတွေ့တာကပြက်တာဟောဖြစ်ပြက်သွားတွေ့သဘောပါရခေါ်တာကဘာလဲဖြစ်တာတဲ့သွားတော့မတွေ့တာကအဲ့တော့သွားတဲ့ပုံကမှန်လို့ရှိရင်ဖြစ်ပြက်တွေ့ပါလားမသွားလို့ရှိရင်တော့ဖြင့်သွားပြန်တော့လည်းအလွဲသွားတာလည်းရှိသေးတယ်။ကဲစိတ်ပြည့်စရာကောင်းတကူဆိုပြီးဒေါသနဲ့သွားတဲ့အခါကျလို့ရှိရင်ဒေါသသောကပရိဒေဝတွေကိုမလိုက်ပဲဘူး။အဲအလွဲသွားသွားပြန်တော့လည်းတန်ဋိဌိကောပဲ။အမှန်သွားသွားပြန်တော့လည်းဒုသောဆရာဘုန်းကြီးကဘုရားသာသနာတွင်မို့ဒကာဓမ္မတို့အလွဲသွားတော့မသွားလိုက်ပါနဲ့။အမှန်သွားလေးသွားလိုက်စမ်းပါဆိုတော့ညာနဲ့သွားလိုက်စမ်းပါ။ဒါဖြင့်ခင်ဗျားတို့ဒီကိုယ်လုံးမှရှိတဲ့တရားတွေကတန်ဋိဌိကောမှန်ပါဗျာ။ဆရာပေးတဲ့သွားနည်းလေးကညာနဲ့သာသွားပါဆိုတာဒီကားလို့ဆိုလို့ရှိရင်ဖြင့်တဲ့။သူကတော့ဖြင့်တန်ဋိဌိကောဆိုတဲ့အတိုင်းဒကာဓမ္မတို့သူကဖြစ်ပြက်ကတန်ဋိဌိကောကိုယ်တိုင်မြင်အောင်ခင်ဗျားတို့လာကြည့်ပါလာကြည့်ပါလို့မခေါ်ဘူးလား။မှန်ပါဗျာ။ကိုယ်တိုင်မြင်အောင်ဆိုတာတန်ဋိဌိကလာကြည့်ပါဆိုတာအိပ္ပတ္တိကကမှန်ပါ။ကိုယ်တိုင်မြင်အောင်ဆိုတာက
လာကြည့်ပါဆိုတာဟောဒီတရားတစ်ခုတည်းကသံသေးဓိကဂုံလည်းရှိတယ်တဲ့အိပ္ပတိကဂုံလည်းရှိမရှိဘူးလားလာလာခဲ့ပါသံသေးဓိကောဆိုတာကတော့ကိုယ်တိုင်မြင်အောင်လို့ကောမခေါ်ဘူးလားလာကြည့်ပါလို့ကောဟုတ်ပါပါခင်ဗျာခင်ဗျားတို့ဓာတ်ရှင်ကြောညာတဲ့အခါကျလို့ရှိရင်ပြန်ခင်ဗျားတို့ကိုယ်တိုင်တွေ့ရအောင်ယုံစောစောကြွပါဟုတ်ဘူးလားကြောညာလာကန်းတော့ဒီတိုင်းပဲမပါဘူးလားခင်ဗျားတို့ကိုယ်တိုင်တွေ့ရအောင်ယုံလာကြည့်ပါဆိုတော့မှအယုတ်တွေမတွေ့ရဘူးဒီမှာလည်းခင်ဗျားတို့သံသေးဓိကောကိုယ်တိုင်တွေ့ရကိုယ်တိုင်နေအောင်လာကြည့်ပါကိုယ်တိုင်နေအောင်ဆိုတာကဘာလို့ပါလဲလာကြည့်ပါဆရာအဲ့ဒီဓာတ်ရှင်ကြောညာတိုင်းသာဓာတ်ရှင်ုံသွားသလိုခမည်းတော်ခန္ဓာခေါ်တိုင်းကိုယ်တိုင်မြင်အောင်လာကြည့်ပါဆိုတဲ့စကားနှလုံးကိုခမည်းတော်ဟောဒီမဲ့ညာနဲ့သာသွားပေးသမှာဟောဒီဘက်ကအကာလီကောဆိုတာကြီးမလာဘူးဆိုတော့ခွန်ကြီးဆိုခြင်းလို့ဆိုပေးပေးချာချာတခါလဲအခါမလဲကျိုးဝေးတာကြီးမထင်ရှားပဲဘူးဒါဖြင့်တရားကိုအဓိပတိပြုသဖြင့်လဲတန်တိကောဆိုတာကိုယ်တိုင်မြင်ရမယ်အကာလီကောကအိပ္ပတိကောကလည်းလာခဲ့ပါလို့ဆိုတဲ့အကာလီကောကလည်းအခါမလဲကျိုးပေးပါလေဆိုတဲ့ဥစ္စာငါအကျိုးမပေးသေးဘူးလို့လုံနေနဲ့ကိုယ်တိုင်မြင်အောင်လဲသွားပြီးတော့ကြည့်ပါကိုယ်တိုင်မြင်အောင်သွားကြည့်လို့ရှိရင်ဖြင့်ကိုယ်တိုင်မြင်အောင်မမြင်ခံရတာကဖြစ်ပြဲသွားတာကဒီကားလို့ဆိုရင်မဲ့တွေ့ရတာကလည်းမဲ့ပဲသဘောကျဒါဖြင့်ဖြစ်ပြနဲ့မဲ့နဲ့သာကြိုက်မယ်ဆိုကိလေသာရှားထိုးသေးရဲ့လာတဲ့ကိလေသာကိုလည်းဖြစ်ပြဖြစ်အောင်လုပ်ဖြူတာပါဖြစ်သွားမယ်ဒါပေမဲ့ကိလေသာရှားထိုးလဲကျတော့ကိလေသာရှားထိုးတာလားအနစ်္စာပဲဆက်လာသလားဒီလိုဆိုလို့ရှိရင်ဘုရားသာကုမာရမင်းသားဟောသလိုပဲတရားဓမ္မတို့ယနေ့အတုဟုတ်လားညအတုဆရာကောင်းစီကမနဲ့ရပါတယ်ဆိုတာမှားသေးသလားမှားပါဘူးဒါဖြင့်တရားဓမ္မတို့တရားအဓိပတိထားသဖြင့်လဲသံသေးဓိကိုတွေကိုအကာလီကိုတွေကိုအဓိပတိထားသဖြင့်လဲကျွတ်တို့မဉဏ်ဖွဉဏ်မရနိုင်ဘူးလားမှန်ပါဗျာဒါဖြင့်ဒီဓိပတိ၃ပါး၃ပါးပါဥမာရင်တို့တရားကျွယ်တို့သာအထုတ်မယ်ဆိုလို့ရှိရင်ဖြင့်မရမရှိဘူးလို့ဘုန်းကြီးကတောင်းခံတယ်မှန်ပါဗျာသဘောပါကြမှန်ပါဗျာအဲဒီနေ့ဒီရင်တော်ကြသူမှန်ပါဗျာ